ချင်းပြည်နယ်ထန်တလန်မြို့နယ်တဲကအကြမ်းဖက်စစ်ကောင်စီရဲစခန်းတစ်ခုကိုချင်းမျိုးသားတပ်မတော် CIA နဲ့ချင်းကာကွယ်တပ်ဖွဲ့ CDF ပူးပေါင်းတပ်ဖွဲ့တွေကဒီကနေ့ဖေဖော်ဝါရီ9ရက်မနက်ပိုင်းမှာသိမ်းပိုက်နိုင်ခဲ့တယ်လို့သိရပါဗျ။အကြမ်းဖက်စစ်ကောင်စီရဲစခန်းကိုမနေ့ကည10နာရီဝန်းကျင်မှာစတင်တိုက်ခိုက်ခဲ့တာဖြစ်ပြီးဒီကနေ့မနက်တနားီမှာရဲစခန်းတစ်ခုလုံးကိုသိမ်းယူနိုင်ခဲ့တယ်လို့သိရပါဗျ။ထန်တလန်ရဲစခန်းကနေလက်နက်မျိုးစုံအလက်40ကျော်သိမ်းဆည်းရရှိခဲ့ပြီးသိမ်းဆည်းရမိတဲ့အထဲမှာဒရုန်းဖြတ်လက်နက်နဲ့တခြားစစ်အုံဆောင်တွေလည်းပါဝင်တယ်လို့သိရပါဗျ။ထန်တလန်ရဲစခန်းကိုသိမ်းပိုက်စင်မှာ CIA ရဲဘော်တဦးတိုင်းပြည်အတွက်အသက်ပေးလူခဲ့ရပြီးအကြမ်းဖက်စစ်တပ်ဘက်ကအနည်းဆုံး4ဦးသေဆုံးနိုင်တယ်လို့ဒေသခံသတင်းရင်းမြစ်တွေထံကသိရပါဗျ။လက်ရှိချိန်မှာအကြမ်းဖက်စစ်ကောင်စီတပ်တွေက Jet Fighter တွေနဲ့လေကြောင်းကနေဘုံကျဲတိုက်ခိုက်မှုတွေဇက်တိုက်ပြုလုပ်နေတယ်လို့သိရပါဗျ။ထန်တလန်မြို့ဟာအကြမ်းဖက်စစ်ကောင်စီကဖေဖော်ဝါရီ2ရက်နေ့မှာစစ်အုပ်ချုပ်ရေးကြီးညာထားတဲ့မြို့ဖြစ်ပေမဲ့အကြမ်းဖက်စစ်ကောင်စီကလုံးဝထိန်းချုပ်ထားနိုင်တဲ့အနေအထားတော့မတွေ့ရပါဘူး။ပြီးခဲ့တဲ့ဇန်နဝါရီလ31ရက်နေ့ကလည်း CIA နဲ့ CDF ပူးပေါင်းတပ်ဖွဲ့ဝင်တွေကထန်တလန်မြို့ရင်းက CB ဘက်မှာတပ်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီစစ်သားနဲ့ရဲ6ဦးကိုလက်နက်နဲ့အတူဖမ်းဆီးနိုင်ခဲ့ပါတယ်။ဒီသတင်းကိုငွေမောင်းတဲ့သတင်းတော့ကိုထက်ကပေးပို့ထားတာဖြစ်ပါတယ်။